အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါရစေမင်္ဂလာပါဘုန်းနဂါကြီးဟုတ်ကဲ့မင်္ဂလာပါမင်္ဂလာပါကျွန်တော်ဟုတ်ကဲ့ဟုတ်ကဲ့ဒီကနေ့တော့ဗျာကျွန်တော်တို့အကြည့်ရှုတဲ့ပြည့်စက်ကြီးပေါ့ဗျာနော်ကျွန်တော်တို့ဒီ BNR ကတာဝန်ခံလို့လည်းပြောပြောစတင်ဒီထောင်သူလို့ပဲပြောပြောပေါ့ဒီတော်လန်ရေးခေါင်းဆောင်တယောက်ဖြစ်တဲ့ဘုန်းနဂါတဲ့ကျွန်တော်တို့ပြေဆုံးကြတာပေါ့တွေ့မယ်လို့ဖြစ်တာလဲအဲမဖြစ်ခဲ့ဘူးပေါ့နော်နှစ်ဦးနှစ်ဖက်လုံးအားရတယ်ဒီနေ့တော့ကျွန်တော်မဖြစ်မနေတွေ့ရတဲ့အကြောင်းရင်းကဘုန်းနဂါကြီးဗီဒီယိုဖိုင်တစ်ခုတက်နေတယ်ပေါ့နော်ဒီပကဖကိုစော်ထက်တင်ပါတယ်အမတ်အဲ့ဒီကအမတ်လားမသိဘူးပေါ့နော်အဲ့ဒါနဲ့ဘုံကန်းနဲ့အဲစကားအခြေတင်လေးဖြစ်တယ်ပေါ့ပကပအစည်းအဝေးကိစ္စလေးဗီဒီယိုဖိုင်ကတက်နေတော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့အငင်းပွားပေါ်ရပေါ့အခုပဲဖြစ်နေသလိုအရင်တော့ကဖြစ်ခဲ့သလိုလိုဆိုတော့ confirm လုပ်မရဘူးပေါ့ဗျာနော်ဒါဒါကလည်းစစ်ကောင်စီဘက်ကဝါရဖြန့်တဲ့သတင်းပုံစံမျိုးလေးဖြစ်နိုင်တယ်ပေါ့နော်အဲဆိုတော့အိုးတော့ဥစ္စာလေးပြန်တင်တာလေးဖြစ်နိုင်တယ်တချို့ကလည်း2022လို့ပြောတယ်တချို့ကလည်းတိတ်မကြသေးဘူးတစ်နှစ်လောက်ပဲရှိတယ်အဲ့လိုပေါ့အမျိုးစုံပြောတော့အဲ့ဒါလေပထမဦးဆုံးအရင်ဆုံးအတီးပြွေးပါဦးပြဘလို့ဖြစ်ကြတာလဲဘယ်အချိန်ကဟုတ်ကဲ့ကျွန်တော်ကြော်ရေးအဲ့ဒီဗီဒီယိုဖိုင်ကဟုတ်တယ်ဗျဒီအပိုင်းကျွန်တော်လည်းအဲ့ဒီဗီဒီယိုဖိုင်ကိစ္စက Messenger ကနေရော Signal Telegram နေရောဇက်တိုက်ဖြေနေရတယ်အဲ့ဒါကတော်တော်ကြာပြီသူပြောလို့ရတယ်2022ရဲ့အစောပိုင်းပေါ့ကျွန်တော်တို့ MRD ရောကအဲ PPDF ကနေ MRD အစပြောင်းနေကာလပေါ့နော်အဲ့ဒီမှာကအားလုံးသိတဲ့အတိုင်းပဲမြေပြင်မှာလဲကျွန်တော်တို့2021မှာကျွန်တော်တို့အဲ့ဒီ data ကိုစစ်ကောင်စီရအုပ်ချုပ်ရေးအနေအားတွေကိုတိုက်ထုတ်ပြီးတော့အနေနဲ့စိုးမိုးမှုရယူလိုက်နိုင်တယ်။ရယူပြီးတဲ့နောက်မှာ NUG အနေနဲ့ပါပါပါကဖတွေဖွဲ့လာတဲ့အချိန်မှာလည်းကျွန်တော်တို့လက်ခံပေးလာခဲ့။နောက်ပြီးတော့ကျွန်တော်ကအဲ့ဒီပလဲမြို့နယ်မှာကျွန်တော်တို့ဒီလူမှုညီလာခံတရက်ကျင်းပတယ်ပေါ့နော်။လူမှုညီလာခံတရက်ကျင်းပတဲ့အချိန်မှာဒါလူတွေတောင်းနဲ့တောင်းနဲ့ချီတယ်တက်ရောက်ကြတယ်ပေါ့နော်။အဲ့ဒီတက်ရောက်တဲ့ပွဲမှာကျွန်တော်ကဒီမြို့နယ်ရဲ့ပါပါဖွဲ့ဝင်တယောက်အဖြစ်နဲ့လူတို့ကရွေးချယ်ထားတာပေါ့နော်။ရွေးချယ်ထားတဲ့အခါမှာတော့ကျွန်တော်တို့ကအစာပိုင်းမှာเออยั่วเจ๋มหมู่ฤษาไปลุบดีเกเรก็ยีจะย่าบ่ยีจะย่าด่าสิกองสีบักก็ด่าฤโอตะเดนเอด่าแล้วลุญญีลากันนี่เนี่ยลุบด่าโกลุญญีลากันนี่เนี่ยลุบด่าสรุปดูฤบ่าเลยสรุปตีเลยตีแล้วสิกองเนี่ยไล่ท่านละช่างย่าช่างในเฉยอ่ะจนเราแลช่างลุเซ้ๆก็นี่มาซ้อมเป็ดแจชาไปจนเราไม่ช่างไล่ดอกไม่ช่างแม้เนี่ยจนด่าโหยินใส่มั้ยอ่าละหน้าไก่ล้างเฉยโหจนยวยเฉยไล่ပြီးတော့ละหน้าไก่ตักไล่ได้ตันเปลี่ยนပြီးไก่ไก่ไอ้นี่มาตะโชတော့ช่างย่าบ่เนาะအမကြောင်မဲနဲ့တိုက်တယ်ကျွန်တော်မြို့နယ်ကိုပြန်ပြီးသိမ်းယူတယ်ပေါ့အဲ့မှာသိမ်းယူရတဲ့အချိန်မှာကျတော့ဒီနောက်ပိုင်းမှာတဖြည်းဖြည်းပါပါပါကဖတွေတော်တော်ကြီးကျယ်ဖွဲ့လာအဲ့ဒါတော့ဒီမြို့နယ်ပါပါဆိုတဲ့အဆင့်ကနေပြီးတော့ကြီးပါပါဖတွေဖွဲ့တဲ့အချိန်မှာလဲကျွန်တော်တယောက်တည်းပါပဲကျွန်တော်ခဏခဏပြောပြူးတယ်တယောက်တည်းပတ်ချလဲပြီးဖွဲ့ခဲ့ရတဲ့အချိန်မျိုးအများကြီးပေါ့နေမျိုးစုံမှုမှုရပြီးတဲ့နောက်မှာဆွေရတရလဲလိုင်းရေးဆွေရတရလဲပေါ်ပေါက်လာပြီးတော့ဒါကိုပါပါပါကဖတွေဖွဲ့လိုက်တယ်အဲမြို့နယ်အဆင့်တချို့ခေါင်းဆောင်တွေလဲပြန်ဝင်လာတယ်ပေါ့မြို့နယ်တွေပြန်ဝင်လာပြီးတော့ကျွန်တော်တို့မြို့နယ်ရဲ့ညီညွတ်ရေးကိစ္စတွေလုပ်တဲ့အခါနည်းနည်းအလွဲအမှားတွေရှိခဲ့တယ်အဟတွေရှိခဲ့တယ်ပေါ့အဲ့ဒီအဟတွေကိုညှိနှိုင်းဖို့အချိန်ချင်းကျွန်တော်တို့လည်းစူးစမ်းခဲ့ပြီးမဲ့မအောင်မြင်ဘူးပေါ့အဲ့ဒီဗီဒီယိုဖိုင်ကအဲ့ဒီညှိနှိုင်းဖို့လုပ်တဲ့ကိစ္စတွေကတစ်ချိန်ပေါ့တစ်ချိန်ပေါ့အဲ့ဒီမှာဗာလဲဆိုတော့ကျွန်တော်တို့ဒီဗီဒီယိုထဲမှာလည်းပါပါတယ်အဲဆရာဦးသိန်းအောင်တို့ဒီကိုနန်းဝန်းတို့ဒါဒါအားလုံးဒီအမလို့ကျွန်တော်ဒီထုတ်ပြောတော့တာပါနော်ဒီနာမည်တွေဒီမျက်နှာတွေကအဲအဲ့ဒီဆရာကြီးတွေနဲ့ကျွန်တော်တို့ကညာကြိုတင်ပြီးတော့စကားလည်းပြောထားတယ်။အာကိုဇော်ထက်ကိုတော့သူတို့ကအတီးပေးထားပုံမပေါဘူး။ကိုဇော်ထက်ကလည်းအဲ့လိုသိလို့ချင်းတော့အဆင်ပြေမဲ့ပုံလာမဲ့ပုံမပေါ်တော့။တော့ကျွန်တော်ကကြံတဲ့လူတွေနဲ့ပဲကျွန်တော်တို့ဟိုချိတ်ဆက်ညီနိုင်ထားပြီးတော့ကျွန်တော်တို့အဲ့ဒီအစည်းအဝေးမှာအားလုံးတွေ့ဆုံပြီးတော့မြို့နယ်ညီညွတ်ရေးကိစ္စတွေဆွေးနွေးလာကြ။အဲ့ဒီချိန်ကတော့ဟိုလက်နက်ဆိုလို့ကျွန်တော်ကအများဆုံးပါပဲ။အဲ့ဒီနားမှာလည်းဒီလုံချုံရေးတွေပါတယ်ဆိုရင်လည်းကျွန်တော်ရဲဘော်တွေတော်တော်များများအဲ့ဒီပတ်ဝန်းကျင်မှာယူထားတယ်ပေါ့နော်။အကျိုးကတော့လက်နက်တင်တဲ့ဘရိကအဲဒီကြီးကြီးမားမားတွေဖြစ်မယ်ထင်ကျွန်တော်တို့အဲလောက်မမရိုင်းပါဘူးနော်လက်နက်ကင်တာကရန်သူကိုတိုက်ဖို့ပါမိဘဘရိပကမှာတော့ဒီချိန်ထိကျွန်တော်တို့ကအတက်နိုင်ဆုံးဒီလက်နက်ကိုထိမ့်သိမ့်ပါဒါအပြည့်သူပြိမှဆိုလို့စကားညှက်သွားအဲ့ဒီမှာတွေးဆုံတဲ့အချိန်လိုရင်းပြောရရင်တော့ကိုစောထက်ရောက်လာတဲ့အချိန်မှာအဲကျွန်တော်ကိုတွေ့တဲ့ခါကျတူတူခါခါပေါ့ဟာတရားမဝင်မှုပေါ့နော်အာကျွန်တော်ဘသူကဖိတ်တာတော့ပေါ့ဘသူကဖိတ်တာတော့အဲ့ဒါဗန္နာရေးတာဝန်ခံတယောက်ကနေပြီးတော့ဒီပြောပြီးတော့ဂျန်တဲ့လူတွေနဲ့ချိတ်ဆက်ပြီးတော့ဒါဘာဘာဖွဲ့ဝင်နေစုံအောင်တွေ့ကိုဒါလုတ်တဲ့အကြောင်းပြောတော့ဒီကသူအဲ့ဗန္နာရေးတာဝန်ခံကိုလည်းရန်နေလုတ်တာပေါ့နော်ကျွန်တော်အဲ့မှာပြောပြမှာတော့ပါတယ်ခဏခုရန်လုတ်စရာလည်းမလိုဘူးဒါကကျွန်တော်တို့တွေညွနဲ့ညညရဲ့အတွက်လုတ်ကိုလုတ်ရမှာပေါ့အဲ့လိုပြောတဲ့အခါမှာသူကပြည်ထောင်ဝင်ကြီးက NUG ရဲ့ပြည်ထောင်ဝင်ကြီးကအတိမတ်ပြုတ်မထားလို့ပေါ့ကျွန်တော်တို့ကပြည်ထောင်ဝင်ကြီးအတိမတ်ပြုတ်ခြင်းမပြုတ်ခြင်းကိုကျွန်တော်တို့ကဒါတွေကောင်းနေမရှိဘူးအဲ့ကျွန်တော်တို့ကိုယ်တိုင်ကတော့ကိုယ်ကိုရလို့အတိမတ်ပြုတ်ထားပြီးသားပေါ့ဒါပေမဲ့အတိမတ်ပြုတ်တယ်လို့လေးစားတယ်ဆိုတာတော့မြို့ကျွေးရဲ့လေအပြန်လာဖြစ်ဖို့ကျွန်တော်တို့ပြုတ်မှုအတိုင်းဖြစ်တာဒါကတောင်းနဲ့ချီတဲ့မြို့နယ်လူမှုတွေကရွေးချယ်ထားတဲ့လူတယောက်ကိုအဲ့ဒီလိုမျိုးလူပုဂ္ဂိုလ်တယောက်တော့မဟုတ်ဖွဲ့စည်းတစ်ခုကနေပြီးတော့တိမမပြုတ်ပါဘူးဆိုတော့လေဒီကာလတွေပို့ပြီးတော့တောင်မှအ
ดาตบาวะมาจ่าเลยปงกระนั้นสิดาบ่บาเบ้สู้ๆจนเราบ้าผ้าผ่วนเดียวผิดฉินน่ะบ่ฮู้ผู้เนาะดาลุจินจนเราอนิเนลွယ်ๆเลยจนเราอารมณ์ก้าวนี่ไปแล้วดีโนเนียမျိုးเนี่ยมากะล่ะอยู่โลยะมาๆๆๆแต่แม้เราลุจินน่ะดอลลาร์เฮ้บาวะดอลลาร์น่ะแหละมาเตียะได้สนิทดิอมากันเนี่ยหมู่ฤาโกเราก็ลูฤาโกอมากันหมู่ฤาหลูปกปู่ฤาอภเวซีฤาดาโหดอลลาร์พวกมาเราลงเนี่ยสรุปไอ้นี่มาเตะเกลือบีเดยเยก็ဒီမှာမပြောဘူးဆိုလဲဒါတရားဝင်စာထုတ်ပါတရားရေးအနေနဲ့ကျွန်တော်ပြောတာတို့အဲ့ဒီမှာနော်ဟိုဒါကမြို့နယ်လူထုတွေရွေးချယ်ထားတာဖြစ်လို့တရားဝင်စာထုတ်ပါအဲ့လိုမဟုတ်ဘူးဆိုလို့ရှိရင်ဒါကကျွန်တော်တို့အနေနဲ့တော့ဒါမြို့နယ်ညီညွတ်ရေးအတွက်ကဗဇက်ကအပြင်မှာပြောလို့မျိုးလက်ပြေပြေမှာအောင်းညဆိုင်လို့ရမှာဆိုတော့ဘယ်လိုမှမရဘူးအဲ့မှာကြံတဲ့လူတွေကလည်းကဲအစည်းအဝေးနောက်ထားဒီမှာအစည်းအဝေးကန်းထဲမှာကျွန်တော်တို့နှစ်ယောက်တက်တက်ဆွေးနွေးအောင်ဆိုတော့ရတယ်ကျွန်တော်ဘက်ကနော်အစည်းအဝေးသူကအဲ့ဒါကိုလက်မခံမဲနဲ့ဒါအတိုက်ခံညင်းဆိုပြီးတော့ထွက်သွားခဲ့တာကျွန်တော်တို့အဲ့ဒါမြေပြင်မှာအချိန်ချင်းညီညီလေးစူးစမ်းခဲ့တာဒါဒီဒီဗီဒီယိုဖိုင်တွေကဘယ်လိုတက်သွားတယ်တော့ကျွန်တော်လည်းဟိုမသိဘူးပေါ့နော်ကျွန်တော်လာပြတာတော့ People Media ဆိုပြီးတော့ People Media ကနေပြီးတော့စလိုက်တာအချင်းအဲ့ဒါတွေဟိုကျွန်တော်တော့အံ့ဩသွားတယ်ဒါတွေကတော်တော်ကြာပါပြီပေါ့နော်ဘာဖြစ်လို့ခုမှလာတက်တာလဲပေါ့အမှန်ကတော့ကျွန်တော်တို့ဒီချိန်မှာဒါရွေချက်တစ်ခုခုတော့ပါမှာပေါ့ဗျာဒါပေမဲ့အဲ့ဒါကတချို့ဟိုတချို့ကိစ္စတွေလူတို့လည်းသိသွားတော့အဆိုးတဲ့အကောင့်လို့ပြောအမရနိုင်မှုဒါတွေသိသွားအဲ့ဒီနေ့ကကိုစောထက်ပြန်သွားတယ်အဲ့ဒီပြန်သွားပြီးတော့ပြန်တဲ့လူတွေနဲ့ကျွန်တော်တို့ဆက်ပြီးဆွေးနွေးတယ်ဆွေးနွေးတဲ့အချိန်မှာ나이ဝက်ကြော်ကြော်나이တော့မပြေတော့တယ်나이ဝက်ကြော်ကြော်လောက်မှရဟယံတက်လာတော့ကျွန်တော်တို့အဖွဲ့တွေအဲ့ဒီမှာဝေယုံမင်းနေအောင်ခဏခိုကြရတယ်ခိုပြီးတော့ကဲအစည်းအဝေးကိုဖျက်လိုက်တော့ဒီနေ့ចောင်းကလည်းဘယ်လိုဘယ်ရောက်ဆိုပြီးအဲ့ဒီနေ့ကအစည်းအဝေးဖျက်ပြီးတော့ကျွန်တော်တို့ပြန်လိုက်ရတယ်ပေါ့နော်အဲ့ဒါကတော့ကြာခဲ့ပါပြီတကယ်တော့မြို့နယ်ညီညီရေးကိစ္စတွေတော့အစောပိုင်းမှာဆွေးနွေးခဲ့တဲ့ဆွေးနွေးပြီးတော့မတကယ်တဲ့တခုပါပဲအဲ့ဒါမျိုး3-4ခုလောက်ရှိမှထင်တယ်3-4ခုလောက်ရှိလိမ့်မယ်အဲ့ဒီမှာလက်နက်တွေကဟိုကျွန်တော်တို့ဒါမိုင်ယူရဆံမယ်ဆိုလို့ရှိရင်ဒီလက်နက် H ကျွန်တော်အများဆုံးအဲ့နာမှာလက်နက်ကင်ထားတယ်ကျွန်တော်ဒီရဲဘော်တွေကြည့်တယ်လို့ပြောလို့ရပါတယ်ဆရာကြီးတို့ကလည်းအဲ့ဒီမှာရဲဘော်တွေကိုလုံခြုံရေးအဖြစ်နဲ့ဘေးကယူပေးထားပါဆိုပြီးတော့ကျွန်တော်တို့ကအဲ့ဒါယူပေးထားတာမျိုးပါဟုတ်ဒီမှာဒေါ်တာနေတော့ပါသွားတာပါရှင်းရှင်းပြောရင်ကျွန်တော်တို့ကလည်းအဲ့ဒီချိန်ကတော့နိုင်ငံရေးအရဒါမရင်ချက်သေးဘူးလို့လည်းပြောမှာမရင်ချက်သေးတာတည်းသွေးစုစရာကိစ္စတွေကလည်းရှိနေတာဟုတ်ညီပြန်မှာသွေးစုစရာတွေကိစ္စတွေကရှိနေတဲ့အချိန်မှာဒီလိုတွေ့တွေ့နေမှာပဲဟိုတရားမဝင်မှုဆိုတဲ့ဇကားတွေပြောတာနဲ့ပြဿနာတွေကိုတိုက်ရိုက်ဖန်တီးခံလိုက်ရတော့တချို့ဟာတွေကိုလည်းစိတ်မထိန်နိုင်လိုက်တာပေါ့အဲ့ဒီဘိုင်းနေပြည်သူတွေစိုးရင်ပါတာတွေရှိအဒါတော့ကျွန်တော်လည်းပြည်သူတွေကိုအားနာပါတယ်ပြောချင်တာကတော့ဒီကနေ့သတင်းစကားပါချင်တာကတော့ဒါကအစောကြီးကာလကအစောပိုင်းကာလကဖြစ်တယ်မစိုးရိမ်သေးခြင်းဘူးဒီချိန်မှာကျွန်တော်အရင်တက်ဖို့ပြီးသတားတယ်ပို့ပြီးတော့လဲတက်နိုင်တယ်မြတ်ဟိုကိုယ်စိတ်ကိုထိန်းချုပ်ပြီးတော့ကိုယ်တိုင်းပြည်အတွက်ရှေ့ရှုပြတက်နိုင်ဆုံးသဘောထားပြောပြအောင်လဲကိုယ့်ကိုယ်ကိုဆုံးမရှင်ထားတယ်ဆိုတဲ့အကြောင်းလေးကြောင့်ဒီကနေ့သတင်းစကားပါလို့ပါဟုတ်ကျွန်တော်အဲ့ဒါနဲ့တဆက်ဆက်တယ်ပေါ့ဟောဒီတစ်ဖြတ်ကိုကျွန်တော်လေးသိကျင်တဲ့ကိစ္စလေးရှိတာကကိုယ်တကားကြီးဒါက NUD ပြည်ထောင်စုဌာနကအတိမတ်ပြုမှုလိုအပ်တဲ့ဘက်ကဖာကိစ္စပေါ့နော်ဒါဆိုရင်အဲ့ဒီကာလမှာတွေက NUD တချို့သောကိစ္စရပ်တွေနဲ့ဘုံတကားနဲ့ဒီနားလည်မှုလွဲတာတွေဖြစ်ပေါ်နေပြီလို့ယူဆလို့ရတယ်နော်အဲ့ဒီမတိုင်ခင်လေးမှာကျွန်တော်မြင်တာကလေကျွန်တော်ကြည့်လိုက်2020 February 20ရက်နေ့မှာသိလားဒီဒီဟောပေါ့နော်Ministry of Defense National Government of MOD page ကနေပြီးတော့ဘုံနဂါးရဲ့ပုံလေးနဲ့ပေါ့ဗျာဟိုကျွန်တော်တို့စူးစီးညီညွတ်မှုအင်အားတွေအတွက်ပြည်ယာဘက်ပြည်ဦးတော်လှန်ရေးမှတစ်ဆင့်အဲကျွန်တော်တို့တိုက်ပွဲဝင်ရဲဘော်တွေစီကိုရောက်ဖို့အတွက်ပြည်ရင်းပြည်ပမှညီကိုမောင်နှမတွေကအင်တိုင်းအားလိုက်ပါဝင်ပေးကြဖို့မြစ်တာရက်ခံတိုက်တွန်းလိုပါတယ်ဘုံနဂါးစနစ်နှစ်လပိုင်း2020ပြည်ဦးတော်လှန်ရေးမိသားစုစကားဝိုင်းကောက်နှုတ်ချက်ပေါ့နော်ဒါ MOD page မှာကရှယ်ထားတာပေါ့ဗျာအခုသိလားကျွန်တော်ပြောပြမှာပေါ့နော်အဲ MOD page မှာရှယ်ထားတဲ့ဟာလေးပေါ့ဗျာဆိုတော့ကျွန်တော်ပြောချင်တာအဲ့ကာလမှာတော့ဘုံတကားနဲ့ MOD နဲ့တော်တော်အဆင်ပြေတဲ့ပုံစံမျိုးပေါ့တယ်ပေါ့နော်အဲ့နောက်ပိုင်းမှာဖြစ်တယ်လို့ယူဆလို့ရတာပေါ့နော်ဟုတ်အဲ့ဒါကလည်းဒါကျွန်တော်တို့ပုံပုံလင်းလင်းပြောရမှာပေါ့ဗျာအဲ့ဒီအချိန်ကလည်းတချို့အချိန်လေးတွေတော့ရှိတယ်ဗျာဟုတ်အဲ PRF ကိစ္စတွေနောက်ဒီကျွန်တော်တို့ဝင်ရောက်တဲ့ကိစ္စတွေမှာလာပြောတာကကျွန်တော်နှစ်ချိန်သုံးချိန်လောက်တော့ရှိတယ်အဲ့ဒီချိန်ကျွန်တော်ပြောပြတယ်ခင်ဗျားတို့ခိုင်းနေရရှိရင်တော့လာလာခိုင်းနေလို့အဲ့ဒီကနေ BRF ကလည်းရောက်မလာဘူးခင်ဗျားတို့ဘယ်ရမှာကျွန်တော်ဒီကြတော့ဟိုရောက်မလာဘူးဒါပေမဲ့ဟိုကျွန်တော်ဘက်ကတော့ဒါလုတ်ပေးမယ်ဆိုပြီးအဲ့ဒီ BRF တော့ဗီဒီယိုဖိုင်တွေပါတယ်ရှိတယ်နော်ဒါစာနဲ့ပဲရေးတဲ့ဖိုင်ဗီဒီယိုဖိုင်တွေရှိတယ်ကျွန်တော်တို့ဘုံတွန်းကလည်းအဲကျွန်တော်တို့ဒီစာလေးတွေနဲ့တိုက်တွန်းလုံးစော်တာတွေကျွန်တော်အဲ့တော့လုတ်ပြရ
จำไม่มีอุสุสุดาชวนเราดีพูดถึงเรื่องอ่างลูกจำลาบีเราเลยอยากดูจากดาลีเรนบัตเตอร์บีวันวันบีบ่าวยาเลยอุสุจำเราอุสุลูกพอราบอุสุลูกเป็นเรื่องอ่างลูกเนาะจำเราลูกบีเมดูเลยรักกูยังจีเก้ไม่รู้ยังไงดีดอลลาร์เรนมาเรากูยังสมิวดอลลาร์สมิวรูจีดีกูรีลูกจำเราดั้มมาเด้นอ่ะดาลีเรนลูกบีเมสบีไอ้ตรงอะไรจำเราลูกบีไล่ดามโยบายโยดองโจไลดีเดอุสุลูโอ้ใครอยากชิมเนาะแล้วลาเนาะอยากชิมจริงๆเนาะจะเราบ้างว่าไม่อยากไม่บ้าอยู่ตัวอุสุลูงาเราเล่นวันเดียวมาพกว่าเลยยาวาเลยบ้างนะสุเออไอ้ที่เราไม่ไปได้ใช่ไหมเราลีกาจริงๆว่าบาลูมีเลสโรว์เราบาลูจริงๆว่าดีมีคนลีกุทัศน์มีเลสโรว์อ่ะเส้นปีเร่เชยมาเราดูลูกจ้าเราเนาะดูลูกเขยจ้าอ่ะเส้นมาปีเร่เชยจ้ามาดีอ่ะพอเอาโปรเซสต์คู่ลงอ่ะดูเดียวเย่ตอนนี้เร่อฉีนี่กูบ่เนาะกั้นตะเผ่ท้องมุนี่กูเจนเราเอ่อละมะขันบุเนาะเอ้ไอ้ฉีนี่กูเจนเราตุ้ยอ่ะโหลเมยดาดายูตะดาเปียเนาะแล้วมามาเลยดาดาโหกูเนี่ยเจนเราดาวมาเว้ยเนาะดิษาเนี่ยแหละตรุแล้วနိုင်ငံအတွက်လုံးမယ်ဒီဒေါ်လာရေးအတွက်အသုံးချမယ်ဆိုရင်လဲသူတို့ကလည်းသူတို့တိမကျွန်တော်ပြောချင်ဆိုတာလဲဒါကနိုင်ငံရဲ့တကယ်အရေးတဲမှာကျွန်တော်ဒါဝန်ထမ်းပေးရခြင်းတမျိုးပါပဲဒါကကျွန်တော်သူတို့မခေါ်ရင်တောင်မှဟုတ်ပြီကျွန်တော်ဒီနေရာတော့ကျွန်တော်လုတ်ပေးနိုင်တယ်ဆိုပြီးကျွန်တော်ကလုတ်ပေးရမယ်တာဝန်လေးရှိเนาะအဓိကတော့ဟိုနိုင်ငံရေးနိုင်ငံအတွက်တကယ်အသုံးဝင်ဖို့ပဲနောက်တစ်ခုကလူတယောက်ကိုဖယ်ထုတ်တယ်ဆိုတဲ့နေရာမှာလဲကျွန်တော်အခုချိန်ထိကျွန်တော်တို့ရဲဘော်တွေကိုလည်းပြောထားတယ်ငါတို့ကဒီမှာတရားတစ်ခုအတွက်เนาะဒိုင်းနာအလုံးရဲ့တန်းတူညီမျှမှုတွေကိုပိုင်ပြဋ္ဌာန်းခွင့်တွေနာလူတို့ချင်းစီရဲ့ဒီမိုကရေစီအရေးတွေစသဖြင့်ဒါတွေအတွက်တိုက်ပွဲဝင်တာဥပမာငါတို့ကနိုင်ငံအဝန်ဆောင်ဖို့အတွက်တိုက်ပွဲဝင်နေတာမဟုတ်ဘူးနိုင်ငံရေးဟာငါတို့လူသားတွေနဲ့နိုင်ငံသားတွေနဲ့တဟဇာတဖြစ်တဲ့နိုင်ငံရေးဖြစ်ဖို့လုပ်နေကြတာအဲ့တော့အဲ့ဒီလူသားနိုင်ငံရေးကငါတို့နိုင်ငံသားတွေငါတို့ပြည်သူတွေတဟဇာတဖြစ်မယ်ဆိုရင် BNI မပါလဲကိစ္စမရှိဘူးဖယ်ထုတ်ခံရလဲကိစ္စမရှိဘူးအလုံးအစင်ပြနေတယ်ဆိုရင်ကျွန်တော်ကိုဖယ်ထုတ်လိုက်အောင်နောက်ဆုံးဟိုနောက်ဆုံးအဆင့်အထိတော့ဘယ်လိုဖြစ်ဖြစ်ဗျာကျွန်တော်ထေသွားလဲဘာမှမဖြစ်ဘူးပေါ့အကျန်တာကအလုံးတဟဇာတဖြစ်ဖို့ပဲကျွန်တော်တို့ကမျှော်လင့်နေကျွန်တော်တို့ရဲ့နိုင်ငံရေးမှာအရေးပါမှုအရာရောက်မှုအတွက်လုပ်နေတာမဟုတ်ဘူး။ဟုတ်လဲကိစ္စရှိဘူးပေါ့။အတတော့ကောင်းမွန်တဲ့လမ်းကြောင်းတစ်ခုပေါ်နိုင်နေဆိုရင်ပြီးတာပါ။အဲ့တော့နောက်တဲ့ဟိုခေါင်းစဉ်လေးတစ်ခုအနေနဲ့ကျွန်တော်ဘုံတကားကိုမေးချင်တာကအခုလက်ရှိဘုံတကားပြောတဲ့အဲထဲမှာဆိုရင်ပေါ့နော်။အဲဘုံတကားရဲ့ကိုပိုင်တော်လိုင်းရေးအတွေးခေါ်တရက်ကိုကျွန်တော်တို့တွေ့ရတယ်နော်။ဆိုတော့ဘုံတကားရဲ့ကိုပိုင်ဂျုံချီချက်နဲ့တိဆောက်ထားတဲ့ဒီတော်လိုင်းရေးအတွေးခေါ်တရက်နဲ့ဒီဘကပပါဖဒီဆိုတဲ့လူတွေနဲ့အစစ်မပြေမှုတွေရှိခဲ့တယ်အခုလည်းရှိနေတုံးပဲလို့ကျွန်တော်တို့ယူဆတယ်အနည်းဆက်ဆုံးဆိုကော်နီပါကဖားနဲ့ဒီဗီယန်နာရဲဘော်တွေကိုဖန်ဆီးခြင်းကိစ္စနဲ့ပတ်သက်ပြီးတော့အဲဒီအခြေအတင်လေးတွေနားလည်မှုတွေလာနေဖြစ်ခဲ့တယ်နော်ဆိုတော့အဲ့ဒီအပေါ်မှာကောဘူနကပါကဖားရီပါဖားရီနဲ့ပတ်သက်ပြီးတော့ဘလို့မြင်လဲအဲဘလို့ဆက်လက်ဆောင်ရွက်မယ်လို့စိတ်ကူးလဲပေါ့နော်အဲ့ဒီအပိုင်းကျွန်တော်တို့ကဘယ်လိုမြင်လဲဆိုတဲ့အပိုင်းတောင်မှနည်းနည်းလေးပြောလို့ရသေးတယ်ဘယ်လိုဆက်လက်ဆောင်ရွက်မလဲဆိုတာကျွန်တော်တို့ပြောလို့မရဘူးပြောခွင့်လည်းမရှိဘူးလို့ပြောရမှာပေါ့နော်အဲအနာတောင်နေပြောဖို့သက်ဆိုင်တယ်ဘယ်လိုမြင်လဲဘယ်လိုသုံးသက်လဲဆိုတဲ့အပိုင်းဒီတော့ကျွန်တော်တို့သက်ဆိုင်နေတယ်ချင်းချင်းပြောရရင်တော့ဒီဘာဖဘာကဖကဒါမူအရသူတို့ဖွဲ့စည်းထားတဲ့အစုဖွဲ့နော်အဲ့ဒီမူအရလည်းကျွန်တော်တို့အနေနဲ့လက်ခံပြီးရပါတယ်ဒါပေမဲ့မူမှန်ဖို့လို့လူမှန်ဖို့လို့ပြဿနာတွေဖြစ်လာပြီဆိုကြတဲ့ကနော်အခုလို့ရှိရင်အရင်ကတော့ကျွန်တော်နဲ့ကြည့်တယ်လို့ထင်နေကြတာပေါ့နော်ကျွန်တော်ကပဲတိုင်းခံပြီးဖြေရှင်းနေတော့အဲကျွန်တော်လက်တွေ့တာဒါတချို့ကိစ္စတွေမှာကျွန်တော်မပြောတော့ဘူးကဲဖြစ်ချင်ရာဖြစ်တော့ဆိုပြီးတော့ကျွန်တော်ထားလိုက်အစုံကပြပြနေကြတာပဲဆန္ဒပြတာတွေပြဿနာဒါအထက်ကလူကြီးတွေအနေနဲ့တော့ဒါတချို့ဟာတွေကိုချက်ချင်းကင်တွယ်ဖို့ခက်တာတော့အတိနောက်ကြတာပဲရှိကောင်းရှိလိမ့်မယ်အဲ့ဒီမှာဒါလည်းကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဘယ်လိုမြင်လဲဆိုတာမေးစရာမလိုတော့ဒီလိုကြီးကိုယ့်ဟာကိုဘယ်လိုမြင်တယ်လဲပဲအဲကိုယ့်ဟာနဲ့ကိုယ်ပဲစဉ်းစားကြရအောင်ဒီနေရာမှာဘယ်လိုဆက်လုပ်မလဲဆိုတဲ့အပိုင်းကြတော့လဲကျွန်တော်တရားအထဲမှာပြောလို့ဖြေထုတ်လို့ရတဲ့ကိစ္စမဟုတ်ဘူးဒီသူနဲ့လက်ရှိဆိုရတာဝန်ယူထားတဲ့လူတွေပဲဆက်စဉ်းစားကြရမှာဒါကိုမတုံ့တက်ရင်မပြင်းစင်ဘယ်ချင်းနေရောက်သွားလဲဆိုတာတွေလဲဒါစင်ကဲတွေးပြီးတော့အကောင့်ထဲပေါ်ကြရမှာပေါ့ဒါပေါ်ဆလို့ရတဲ့ကိစ္စတော့မဟုတ်ဘူးလို့မြင်တယ်အဲ့တော့ဟာနောက်တစ်ခုကအခုရင်းမပင်ရင်းမပင်ပလဲလို့ဘာလို့တော့ဗျာဒီဘက်ကပ်တွေနဲ့ပြူစောတိတွေနဲ့တပူးတွေဖြစ်နေတာလို့ဘာလို့ဆိုတော့
တရင်စကားတွေကျွန်တော်တို့စီကိုကြောက်တယ်ပေါ့နော် message message တွေပို့ကြတယ်တချို့ back up တွေဆိုရေးဦးလားမသိဘူးအဲ့ဒီ back up တွေဆိုဂိတ်ဖွင့်နေပေါ့အဲကျွန်တော်တနက်မွယ်ဦးကားဝယ်စီအဲ့လိုပေါ့ဗျာမြေပြင်အခြေအနေပေါ့နော်အဓိကတော့ဒီပင်းနေရာတွေတက်ရင်းမပင်ခရိုင်မှာ back up တွေနဲ့ပြူတွေနဲ့တွဲဆက်နေတယ်ဆက်ဆက်ရေးရှိနေတယ်လို့မြေပြင်ကနေပြီးကျွန်တော်တို့ဒီ message ကနေကျွန်တော်တို့ပြောလာတာရှိတယ်ဗျာအဲ့ဒါကိုကျွန်တော်ဘုံတကားနဲ့တွေ့ရင်တော့မေးဖို့မေးမယ်ဆိုပြီးကျွန်တော်ခဲထားတဲ့စကားလုံးပေါ့နော်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးရောတကယ်မြေပြင်မှာပကမာရီနဲ့ပူစောထီတွေနဲ့ပြည်သူလူထုနဲ့အဲ relation ပေါ့သူတို့ဆက်ဆံရေးတွေဘယ်လိုဖြစ်နေလဲဆိုတာကိုပြောလို့ရတဲ့လောက်ကြီးပြောပြပါဦးခုနကမြတ်ကျော်ပြောသွားတဲ့အထက်မှာဒီအခွန်ကောက်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့လည်းပါတာတွေ့လိုက်ရတယ်အဲ့အရာတွေမှာလည်းကျွန်တော်ဟိုတိတ်တော့မပြောချင်ဘူးမပြောချင်ဘူးဆိုပေမဲ့လည်းကျွန်တော်တို့ဟိုရှေ့မှာခဲ့ဘူးတယ်ကျွန်တော်တို့ပြောနေတာမှာစနစ်တကျနဲ့အခွန်ကောက်တဲ့ခါမှာတလားကိုတိတ်ထောင်ချီရတာတွေ့လိုက်တယ်နော်ဒါပေမဲ့ဟိုတရားဝင်တရင်တက်တဲ့အခါကျတော့ငါးလာမှာအဲတင်းလေးရာကျော်ပဲငါးပေါင်းမှာတင်းလေးရာကျော်ပဲရတယ်ဆိုတော့ပြဿနာတွေကျွန်တော်တို့ရှင်းမှာတော့ပြောခဲ့ဘူးလေဒီချိန်မှာတော့ကျွန်တော်တိတ်မပြောချင်တော့ဘူးပြည်သူလူထုကိုပဲသုံးသပ်ဖို့လိုနေပြီဘာလဲဆိုတော့စောစောကဒီဟိုဝင်းကြီးတယောက်တောင်သူကိုယ်တိုင်ပြောသွားတာတဲ့ကျွန်တော်တို့ကအဲဒီဘက်မှာ US တန်းတန်းနဲ့ဆယ်လောက်လားမသိဘူးဒီဘက်မှာဝန်ဝေပေါ့အတော့ခုံပုံစံမျိုးနော်အဲ့ဒီဟာလဲကြားလိုက်တယ်နော်ဒီလိုမျိုးတွေကတော်တော်လေးဒေါ်လာရေးအတွက်စနစ်တကျစီမံခံခွဲမယ်ဆိုလို့ရှိရင်တော့တော်တော်လေးကျွန်တော်တို့အရာရောက်နိုင်တဲ့အနေအထားတွေရှိတယ်။ဒီဂိတ်ဖွင့်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးအချက်မေးလိုက်။နေပြည်တော်တွေကိုရအောင်ဆက်သွယ်ပြီးမေးရင်ပိုကောင်းလိမ့်မယ်။ကျွန်တော်တို့ကအရန်ကြီးပြောလို့မကောင်းပြောလို့မကောင်းမှုဆိုတဲ့ဒီနောက်ပိုင်းမှာအဲ့ဒီကိစ္စတွေကိုကျွန်တော်တို့အရင်ထက်တဲ့ဘဝကကြမ်းတ်အဲစောင့်ကြည့်တာတွေဒါတွေကိုထိမ့်ဖို့ရပြောရဆိုတဲ့အလုပ်တွေတိတ်မလုပ်ဖြစ်တော့ဘာလို့ဆိုတော့ဒါကဟိုပြောင်းဖို့တဲ့ပြုတ်ပြင်းပြောင်းလဲရေးအတွက်ပြန်သွားနေပရိပကတော့တောင်းကြည့်တာတွေများလာတော့ခါကြတော့ကျွန်တော်တို့ဒါကိုလက်ဆောင်လိုက်တာရှိလာအဲ့ဒါတွေတော့မပြောချင်ဒါပေမဲ့ပြူကိစ္စနဲ့ပတ်သက်ပြီးတော့မြတ်ကျော်မေးလာတော့ကျွန်တော်မှလည်းအဲ့ဒီပြဿနာတွေရဲ့အဲငဲတဲ့9ရက်လောက်ကပေါ့နော်ကျွန်တော်ဒီဒေတာတော့မှရှိတယ်ခေါင်းဆောင်လူ20ကျော်လောက်လာတယ်အဲ့ဒါကျွန်တော်တွေ့ခွန်တောင်းဆိုတယ်တွေ့ခွန်တောင်းဆိုတဲ့အခါမှာဒီလုံချုံရေးနဲ့ဆီကျွန်တော်ဒီဘက်အဲ့ဒီဘလဲနယ်ဘက်ကိုပြန်ရောက်တော့ဟုတ်ကျန်ရောက်တော့မှာကဲတွေ့ပေးလိုက်မယ်ဆိုတော့အချိန်လေးတစ်ခုပေးပြီးစီစဉ်လိုက်တဲ့ခါမှာအဲပြူပြဿနာဒါပြောကြတယ်ဗါလဲဆိုတော့ပြူလေး SD ကြေးရွာမှာပေါ့နော်ဒေါ်နာမေကကျွန်တော်ဒီမှာပြောလို့သိမကောင်းလောက်ဘူးထင်တယ်အဲ့ဒါသူတို့တွေမီဒီယာတွေနဲ့တော့ဒါကိုပြောချင်တယ်ကျွန်တော်တင်တော့မီဒီယာတွေနဲ့မပြောနဲ့နော်ပါပါပါကဖခင်များတို့ရှိတော့နော်ဒီကိစ္စတွေတော့မဖြစ်တဲ့မို့ဆိုတာတွေကိုလက်မှတ်ထိုးပြီးတင်လိုက်ပါဗါလဲဆိုတော့အဲ့ပြူရွာတွေကထွက်လာတဲ့လူပေါ့ဥမာပလဲဆိုရင်လည်းဈေးပြူကုန်းတွေမတိတော့ထွက်လာတဲ့လူတွေအဲ့လာရဆိုလို့ရှိရင်အဲဂျီရွာတွေမှာတို့ကဘေးပါမှာနေထိုင်ခွင့်ပြုနေရာချလိုက်တာကဂျီရွာတွေထဲမှာဖြစ်နေအဲ့ဒီနေရာတို့ပြောတဲ့ဂျီရွာတွေကိုကျွန်တော်နေပုံထောက်ကြည့်လိုက်ခါကျအဲ့ရလေးမျက်နှာဖြစ်နေအဲ့ဒါဘလောက်ကြာပြီလို့ဆိုတော့ဘောကလေးပြောစရာလူမရှိလို့ကျွန်တော်တို့အဲ့ဒါကတချို့လူတွေကတော်တော်ကြီးကိုကြာနေပြီပေါ့နော်တချို့တွေနေစီလာတာတွေရှိကျွန်တော်တို့ကိုယ်တိုင်လည်းဟိုစောစောကပြဿနာတစ်ခုတက်လိုက်ပါလိမ့်တယ်တပြေးအေးကိုမင်းအောင်ဆိုတာလေအိုမေအောင်ဆိုတာဒီဈေးဘူးပါနေပြီးတော့အဲဒီကပရိုဒီတပ်ပတ်ဝင်တွေတချို့လှူရှားနေမြေထဲမှာအကြောင်းမကြားဘဲနဲ့သွားနေတဲ့ကိစ္စပလန်မန်တိုင်ပွဲအပြီးမှာလေအဲ့ဒီမှာခေါ်ပြီးတော့အဲအပြစ်ဒဏ်ပေးတာဂျိန်ဒဏ်ပေးတဲ့ကိစ္စတောင်မှကျွန်တော်တို့ကနေဆိုလို့အဲ့ဒီစားပြင်းရှင်းလိုက်တယ်ဘာဖြစ်လာလဲဆိုတော့အဲ့ဒီလူတွေတိလာကျွန်တော်သူတို့ပြောနေကြွားတွေကိုမေးကြည့်လိုက်တဲ့ခါကျတော့ရဲဘော်တွေရဲ့လှူရှားနေမြေဧရိယာတွေမှာအဲ့ဒီဘူတွေကခုပြန့်နေဒါကြောင့်ကျွန်တော်တို့တပ်ပတ်ဝင်တော်တော်ကဒီဈေးဘူးကုန်းနဲ့ပလဲကိုဇန်နဝါရီ31ရက်နေ့နဲ့ဒီဖေဖော်ဝါရီ1ရက်အဲ့ဒီနေ့ရက်3ရက်ပတ်ဝန်းကျင်မှာတိုက်ပွဲလုပ်ဖို့ချင်းကတ်တဲ့အခါမှာဒါတက်ဖိုက်တိုင်းအတိကျွန်တော်တို့ဒီရဲဘော်တွေပဲသွားတယ်ပဲရှေ့ယုံဆိုတာတွေကဆက်လို့ဒါကြက်ခံရတာတွေကိုကျွန်တော်ဆက်ဆက်ပြီးစဉ်းစားစရာဖြစ်လာတာအဲ့မှာမေးလိုက်တော့ဂျေးဘော်တွေတော့အန့်ရှိအဲ့မှာတရွာကကြဘာပြောလဲဆိုတော့ဂျီကူကုန်းကနေပြီးတော့ထွက်လာတယ်ဆိုတော့ကျွန်တော်တို့ကြားရတာဒီအကင်းပိုင်းထွက်လာတာခုညနေပိုင်းကျရောက်လာပြီအဲ့ဒီမှာတာဝန်ခံကိုလန့်ပြီးတော့မြန်မာစင်တာဝန်ခံကိုလန့်ဖုံးဆက်တယ်အဲ့ဒါတော့လေအဲ့ဒီမှာတို့နေထိုင်ဖို့နေရာစီစဉ်ပေးလိုက်တာဟောမဟုတ်ဘူးပေါ့နော်မဟုတ်ဘူးဆိုတော့ဘယ်ဘာကိုစီစဉ်ပေးတာတော့ဆိုတော့လေအဲ့လိုကြတော့လေမပြောနိုင်ပေါ့နော်တို့ကတော့ဒီဘော်လီဘောပုံနေတယ်ပေါ့နော်အဲ့ဒီအမျိုးသမီးတွေကအဲ့ဒီလူတွေကမလုပ်လာလဲဆိုတော့နောက်တနေ့ကျတော့အကင်စားထွက်တယ်ဆိုပြီးတော့တခြားရွာတွေဈေးရန်တွေဘက်တောင်ရောက်နေတယ်ပေါ့နော်ဒါတွေကကဲကျွန်တော်တို့ဒီလူတွေကိုပြန်ကြောက်နေရတယ်အဲ့ဒီမှာပြောတဲ့အခါကျတော့ဘာဖြစ်လာလဲဆိုတော့ဂျေးပါပါပါဘယ်လိုပြန်ချောက်လဲဆိုတော့သွားမပြောနဲ့တကယ်လို့သူတို့ကိုသွားပြောလိုက်လို့ရှိရင်အမျိုးချက်နဲ့ရွာကိုမိလာချိုးလိမ့်မယ်ဆိုတော့သူတို့ချင်းပြန်
เอาไปตลอดนี่เราอยู่อะไรเนี่ยแล้วเนี่ยดีบิวดีลาเราเลยมาใจบุลาท่าเราเลยมาใจมาใจเราดาวพยานเนี่ยมุลเด็กกันมาเลยคุณอาจจะเลยจะกลัวมีเนี่ยพี่อาบีเด็กขาจะดูมาดูขาเรียงเสียจังแต่เนี่ยปัตตานีเราจะน้องอ่ะดูยังสิขันจ้าจะอยากเล่าเจ้ามาสวยเลยจะน้องน่าเลยมาแต่เมื่อสิอยากดูเจ้าด่าเลยจะน้องเล็บยันเจ้าด่าดีตัวนี้จ้าเราถ้าเราจะเชื่อมือจ้าเราเลยดูส่วนหนึ่งตัวเนี่ยสุดท้ายวิดีโอไฟเนี่ยหรือเปล่าไม่รู้มาไม่ใช่เด็กนี่ทำมาที่เด็ดนาฬิกาสินั่งยังยี่กิสารุ่มยี่กิสารเลยจันทร์รบลุ่นยี่นั่งชี้เส้นยามเลยเอร่าขัดเลยถ้าไม่ได้ด่างก็มาเลยอันนี้ผู้ราเราจันทร์ด่างก็ยี่มีมาบุตรเนี่ยเล่นนี่มีนายาบดีลูเรียบเด็ดอันนั้นยามาดีลูเรียบเชียงบินเนี่ยอยู่ปงก็อันนี้สิเลยเนี่ยทว่าไรจันทร์รบแล้วไม่ขยันเอาหมดแล้วดอกขยันยามลงจากนี้จันทร์รบดีไปมาโดดดังต้นยายามาดูอยู่อากงสาวไปเลยเนาะใครที่เนี่ยกันตาเฉดีเนี่ยเอลูกามาเนาะตัวเช่นนั้นเราขังลุ่มเลยมีเอาเล็กขยันมาถ้าพี่แม่โอ้บีจะมาเราเบี้ยวันนี้เช่นนี้จะมาเราเบี้ยวตัวเช่นนี้ส่วนนี้ไอ้โอ้บีแล้วมาทัวร์บีเองตัวสุดท้ายมีคนอยู่รอเราไม่ยากตัวไอ้ลูกส่วนนี้ล่ะเพราะลาบีเราทำมาไอ้ที่อันนี้ตรงนี้เนี่ยนิยามันนิยามชาบีรามีมหัศจรรย์เช่นตัวทัวร์มาเป็นเอาเลยตัวทัวร์บีเราพยามานี่มีดีวามานี่มีเปลี่ยนตัวมาเช่นเราบ้ามาลุ่มลุ่มยาเรามาหมดไม่ยากมากก็คู่มาหมดคู่ที่เกิดกาลาริอุปยันจีเช่นเราเตรียมบ้านนี่อะไรดูข้าวยาวนี่อะไรด่าเนแต่ยังซ้ำซ้ำนี่วิลล์เส้นนั้นเดียร์เพี้ยนเดียร์สิเลยเนาะลงยงยี่ลงยงยี่อาศัยมิชาเลยชนิดเดียร์กูยาวชินเนี่ยมันเยอะเลยอะไรเนาะไม่มิชาละมันสวยอย่างเลยลงมาสวยอย่างเลย